မြန်မာရုပ်သံဇာတ်လမ်းတွေကိုချစ်ကြတဲ့ပရိသတ်များနဲ့အတူကာယံလွယ်မြတ်တာစီစဉ်သူတွေမှာပါဝင်တဲ့အသိပညာရှင်တွေနဲ့အပြင်မှာတွေ့ဆုံခွင့်ရနိုင်တဲ့ family လေးရှိပါတယ်။နောက်ပြီးဒီပွဲမှာမကြခင် MRTV ဖုန်းမှထုတ်လင်းပြတာတော့မယ်။ပို့မြန်မာရုပ်သံဇာတ်လမ်းတွေကိုလည်းအကျိုးမိတ်ဆက်ပြီးမှဖြစ်လို့ဖေဖော်ဝါရီလ25ရက်နေ့နေ့လယ်2:00မှ9:00အထိမြန်မာပလာဇာကိုလာခဲ့ဖို့ဖိတ်ခေါ်လိုက်ပါရရှင်။